အားလုံးပဲမင်္ဂလာပါ။ Mind TV မြန်မာမှပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့ရဲဘော် ET ပါ။ကျွန်တော်ဒီနေ့တော့ဗီဒီယိုရှေ့လေးတစ်ပုတ်ရေနောက်အတူထွားလေးတွေပေါ့နော်။ဒါလေးလောက်ထားတယ်။အဲ့တော့ကျွန်တော်ဆရာသိမ့်မြတ်ပေါ့နော်။ဆရာသိမ့်မြတ်ရဲ့သုံးသက်ချက်တွေကိုကျွန်တော်တွေ့ပြီးသဘောကျတော့။သဘောကျတော့ကျွန်တော်မိတ်ဆွေတို့လည်းမျှဝေခြင်းနဲ့စိတ်ပြီးဖြစ်တာနဲ့အဲ့ဒီဗီဒီယိုဖိုင်လေးကိုတင်ဖို့ရှိပါတယ်။အဲ့ဒါလေးပြီးတော့မှစစ်တပ်နဲ့ပတ်သက်တဲ့ချုပ်အကြောင်းအရာလေးကျွန်တော်ပြောဖို့ရှိပါတယ်။အဲ့တော့ကျွန်တော်တို့အတူတူရှာသိမ့်မြတ်ရဲ့ဗီဒီယိုလေးကိုကြည့်လိုက်အောင်ဟုတ်ဖက်ဆက်ဂျပန်ကအလွန်ဆိုးပါတယ်1942ခုနှစ်မှာမြန်မာနိုင်ငံသားအမြောက်များကိုချွေးတက်ဆွဲပြီးတော့သင်္ဘင်းတမန်မီထာလန်ကြီးကိုဖောက်လုပ်ခဲ့ပါတယ်ချွေးတက်ဟာဖက်ဆက်ဂျပန်ရဲ့အစိုးဆုံးလုပ်ရတစ်ခုဖြစ်နေမြမတမိုင်းမှာသာမကကပ္ပတမိုင်းမှာပါနာမည်ဆိုးနဲ့ကြော်ကြတဲ့အမဲဆက်ကြီးထင်ကျန်ရစ်ခဲ့ပါတယ်ချွေးတက်ဆိုတဲ့ဝဟာရရဲ့အဓိပ္ပာယ်ကလှုပ်အားနဲ့ပိဆက်ရတဲ့တက်ချွေးနဲ့ပိဆက်ရတဲ့တက်ဆိုတဲ့အဓိပ္ပာယ်ပါလူတွေရဲ့ချွေးနဲ့တိဆောက်ထားတဲ့တက်မို့လို့ချွေးတက်လို့ခေါ်တာပါအဲ့ဒီချွေးတက်သားတွေရအောင်ဘလို့စုဆောင်းတယ်လဲဆိုတော့တနက်နဲ့ထောက်ပြီးတော့မလိုက်မနေရလူစုတာပါတနည်းအားဖြင့်ပြောရင်အဲ့ဒီတုန်းကအုပ်ချုပ်နေတဲ့ဂျပန်ဆိုရကပြည်သူလူထုကိုပြန်ပေးဆွဲတာပါအခုကောင်မှလည်းမြန်မာနိုင်ငံမှာပြည်သူလူထုကိုတနက်နဲ့ထောက်ပြီးတော့မလိုက်မနေရလူစုတဲ့ဖြစ်ရကြီးပေါ်ပေါက်နေပါပြီဒါဟာလဲအုပ်ချုပ်တဲ့သူကပြည်သူလူထုကိုပြန်ပေးဆွဲတာပါတနက်ထောက်ပြီးတော့မလိုက်မနေရခေါ်တယ်ဆိုတာဟာပြန်ပြီးဆွဲတာပါပဲခေါ်တဲ့အခါမှာဂျပန်ကလှုပ်အားနဲ့ပိဆက်ခိုင်းပါတယ်ချွေးနဲ့ပိဆက်ခိုင်းပါတယ်အဲ့ဒါကြောင့်ချွေးတယ်လို့ခေါ်ပါတယ်အခုစစ်ကောင်စီကအသက်နဲ့ရင်းပြီးတော့ပိဆက်ခိုင်းပါတယ်သွေးနဲ့ပိဆက်ခိုင်းပါတယ်အဲ့ဒါကြောင့်အခုစစ်ကောင်စီလုပ်နေတာဟာသွေးဓာတ်ဆွဲနေတာဖြစ်ပါတယ်ဂျပန်ချွေးဓာတ်ဆွဲတာထက်ပိုဆိုးတဲ့သွေးဓာတ်ဆွဲတဲ့အလုပ်ရပါအခုစစ်ကောင်စီလုပ်နေတာဟာဖက်စစ်ဂျပန်ထက်ပိုဆိုးတဲ့အလုပ်ရပါဒီလိုရက်ကိုလောက်တာဟာပြည်သူလူထုကိုဒိုက်ရိုက်ထိုးနှက်တိုက်ခိုက်တာပါအိမ်တိုင်းစီတကားခေါက်ပြီးတော့ရန်ရှာတဲ့လောက်ရက်ပါပြည်သူလူထုဟာအကြီးကျယ်ကန့်ကွက်ကြပါတယ်အဲ့ဒါလို့ကန့်ကွက်တော့လူ9000ပဲခေါ်မှာပါမိန်းကလေးတွေမခေါ်ပါဘူးစသဖြင့်ဗိုလ်ချုပ်စော်မင်းထွန်းကိုယ်တိုင်ထွက်ပြောပါတယ်တရင်သမားတယောက်အနေနဲ့ဗိုလ်ချုပ်စော်မင်းထွန်းပြောတဲ့အချက်ကိုသုံးသပ်ရမယ်ဆိုရင်ဗိုလ်ချုပ်စော်မင်းထွန်းညာတာလို့အတိအကျထောက်ပြပြီးတော့ဝေဖန်ခြင်းပါတယ်အခုစစ်မှုထမ်းမှုအတွက်လူတွေကိုအတင်းအဓမ္မပြန်ပေးဆွဲနေတဲ့အထက်မှာမိန်းကလေးတွေလည်းပါပါတယ်။မိန်းကလေးဆရာဝန်တွေမိန်းကလေးအင်ဂျင်နီယာတွေမိန်းကလေးကျောင်းဆရာမတွေကိုလည်းခေါ်ယူနေပါတယ်။စီးနေတကွရရှိထားပါတယ်။ဒါပေမဲ့အဲ့ဒါလိုလုပ်နေတယ်လို့ပြောတာဆိုတာတွေဟာမှန်မှန်သတင်းတွေပါလို့စစ်ကောင်စီကမြောက်ရီနဲ့မြမရုံပြင်တန်ကြားကနေပြီးတော့တရားဝင်ကြေညာပါတယ်။ရန်ကုန်တိုင်းဒေသကြီးပြည်သူစစ်မှုထမ်းစစ်ခေါ်ရေးအဖွဲ့မှတာဝန်ရှိသူတို့ရဲ့ပြောကြားချက်များအရရန်ကုန်တိုင်းဒေသကြီးမြို့နယ်များရှိရက်ွက်ကျေးရွာများမှာနာမည်နဲ့တကွာစင့်ခေါ်စာများဖြန့်ဝေနေခြင်းနဲ့အချို့ရက်ွက်များမှာလူငယ်များကိုမဲနိုင်ရွေးချယ်ပြီးတမတော်ကလာရောက်ခေါ်ဆောင်သွားသည့်ဆိုသည့်သတင်းများမှာမှန်ကန်မှုမရှိကြောင်းသိရှိရပါသည်စစ်ကောင်စီလိမ်သလားမလိမ်ဘူးလားဆိုတာကိုအခုခါမှာတော့ပြည်သူလူထုကြီးကအသိဆုံးဖြစ်ပါလိမ့်မယ်လူတွေကိုအခုလိုအတင်းအဓမ္မပြန်ပေးဆွဲပြီးတော့စစ်တပ်ထဲဆွဲသွင်းတာဟာမြမတမိုင်းတစ်လျှောက်မှာရုပ်အစိုးဆုံးလုပ်ရက်ကြီးတစ်ခုပါပြည်သူလူထုရဲ့မုန်းတီးရွှရှာမှုကိုလည်းအပြင်းထန်ဆုံးခံရတဲ့အလုပ်ရဖြစ်ပါတယ်။ဒီလောက်ဆိုးရတဲ့အလုပ်ရကိုစစ်ကောင်စီဘာကြောင့်လုပ်ပါသလဲ။သူ့ဖွဲ့မှုအနေနဲ့ကတော့ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့အဓိကအနေနဲ့ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့တင်နန်းသားတွေနဲ့ဖွဲ့စည်းထား။တင်နန်းသားတွေဆိုတာဘယ်ကတင်နန်းသားတွေလဲဆိုတော့တာခါမှာရှိတဲ့တပ်မတော်အုပ်ချုပ်မှုအခုတပ်တင်ကြောင်းဆိုတဲ့တာခါမှာရှိတဲ့တင်နန်းသားတွေရဲ့ကျွန်တော်တို့အိုးအောက်မှာရှိတဲ့မိုင်းတိုင်30မှာရှိတဲ့တပ်မတော်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင်းဆိုတဲ့ကျောင်းဝတင်နန်းသားတွေနဲ့ကျွန်တော်တို့အဓိကဖွဲ့စည်းခဲ့ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ကိုယ်ပိုင်မှာရှိတဲ့အဖွဲ့တစ်ဖွဲ့မှာကြတော့ဗားရီရှိတဲ့ဆိုတော့တက်မတော်ဆက်သွယ်ရေးနဲ့အီလက်ထရောနစ်ကျောင်းဆိုတဲ့တဆအာဆိုတဲ့အဲတက်ကအဖွဲ့တွေနဲ့ကျွန်တော်ဖွဲ့စည်းခဲ့ပါတယ်အဲအဲ့ဒါအပြင်မှာဗားရီပါပါလဲဆိုလို့ရှိရင်ကျွန်တော်တို့တက်နေရနေပြီးတော့ဥမာထားပါတော့ဥမာစစ်တက်ကတူဆိုရင်ဥမာ9ယောက်တနာတာဆို9ယောက်အဲ့လိုစုစည်းထားတဲ့အဖွဲ့လေးတွေနဲ့အကုန်လုံးဖွဲ့စည်းခဲ့ပါတယ်တော်တော်များများတိုက်ခိုက်ရေးအတွေ့အကြုံမရှိဘဲနဲ့အဲစုပေါင်းဆက်ပေါင်းအဖွဲ့တွေနဲ့ကြတော့ဘသူကဘာလုပ်လို့လုံမှန်းလဲမသိဘလူကဘယ်ရည်ချင်းရှိလို့ရှိမှန်းလဲမသိဘသူကတိုက်ရိုက်ခိုင်နေပတ်သက်လို့ဘာရှိလို့ရှိမှန်းလဲမသိအဲ့လိုမျိုးနဲ့အဓိကအခက်အခဲတွေကြုံတွေ့ခဲ့ရပါတယ်အဓိကအရေးကြီးဆုံးအခက်အခဲကတော့တိုက်ပွဲဖြစ်တဲ့အချိန်မှာတနက်ပြည့်ရဲအောင်ကိုမင်းဲကိုစုစည်းပြီးတော့မင်းဲကိုလှုပ်ဆောင်ခဲ့ရတယ်အခက်အခဲတွေတော့အဓိကရှိခဲ့ပါတယ်ခင်ဗျာဟာအခုလိုစစ်မှုထမ်းဥပဒေကြီးကိုလုံးရလောက်အောင်စစ်တပ်မှာစစ်တီအင်အားပြောနေတယ်ဆိုတဲ့အချက်ကိုသူတို့တရားဝင်ဝန်ခံရကြတဲ့အတွက်သူတို့မှစစ်သားစုဆောင်ရေးရောနောက်တစ်ခါဒီ၃နှစ်အတွင်းမှာအကြဆုံးဆုံးရှုံးထွက်ပြေးမှုတွေမ
เมียล้นနေတာကိုလည်းသူတို့ဖော်ပြတယ်ကိုကျွန်တော်ယူဆပါတယ်အခုဒီဥပဒေကြောင့်ပြည်သူလူထုအများပြားဒုက္ခရောက်နေကြပါတယ်စစ်မှုထမ်းဥပဒေအတွက်မဲနိုင်ရလို့တားတယောက်ရဲ့မိခင်ဟာရင်ပတ်ထဲမှာစုပ်ပြီးတော့တက်နေပါတယ်အမေမိုက်ကွန်းနဲ့မိမိုက်ကွန်းနဲ့ပြန်ပြီးပါပြီဒီကိမှာမဟုတ်ဆော့လားဘယ်လိုလဲဒုလာဘူးလားမပါဘူးနိုင်ပါပြီ လာလေဗလာလေဗလာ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 
ကျွန်တော်တို့ရဲ့အောင်စုပြီးတော့ခီးသွားလက်မှတ်တွေနဲ့တင်းကျပ်နေပါတယ်လက်နက်ကိုင်းတော်နိုင်ရဲ့အဖွဲ့တွေတဲကိုအဲ့ဒါလိုတင်းကျပ်တဲ့ဂျားတွေကအသိရောက်လာတဲ့တော်နိုင်သမားလူငယ်တွေလည်းအများအပြားဖြစ်လာပါတယ်စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့တချို့ကလူစားထိုးထိတာတွေအုပ်ချုပ်ရေးမှုကိုလက်ပေးတဲ့နည်းတွေကိုအသုံးပြုပြီးတော့တိတ်ဆောင်ကြပါတယ်အဲ့ဒီနည်းကလည်းအပတ်စဉ်တစ်
ไอ้เหรองวยไปถ่าได้ตุริหาแหละอลารุปยัตนาโกนลัดตะคายินสั่นจ้าแม่ตะบอဖြစ်နေပါတယ်တင်းနန်းတစ်ချိန်ကိုလူငါးတောင်မဲခေါ်มาပါလို့ဆိုပေမဲ့နှစ်လတခါအချိန်ချင်းခေါ်ယူဖို့ကြိုးစားနေပါတယ်အဲ့ဒီလိုလောက်တာတွေရဲ့အကျိုးဆက်တွေကဘာတွေဖြစ်လာနိုင်ပါသလဲစစ်ကောင်စီဘက်ကဟိုတနည်းအားဖြင့်ဟိုကျွန်တော်တို့ပမာတုံးလို့ပေါ့เนาะအကြံကုံကလုံးဆတ်ချက်နီးတွေကတခုလေဖြစ်တယ်လို့ယူဆတယ်စံတမ
Mamasu, Sisana, the board to you, Mapawe, Louis, Bayama, Maomi, Maukamia. And any Lulu Suzi video, sit there, Adia Pitongoshin, a don't you sit up, Malepe, Mulinde, a Jew, Ne Pyongyani Yanai Nelu, General Usaware. Lungare, a cookama, a cake, take Gimanivare. Druga Yandulu, the water red green, a pombido. Mesurigo, Tayame, Suda, Te, Posura, Pamam, Shirawau. Sigonsigo, Luruga, Blau Monale, Surago, Anna, they be there now by Pibola, Luru Sanchin, Lo Shamurigo, G and Titavare. Say Anna Singo, Tambundi, Dotto Kerarigo, G and Tina Mare. A coop, you do Lugia, Jade Jaya, Nebabi. Tapama, Siwaye, Jadegal, and Majosabu, Gigi Mama, Jaya Nebare. The Chatterba Male, do it at Sweet, Louia Gole, Sozo, your signy Javare. Diluchinigo, Blue Jopia, Jaya Mavale. Okay, detail sending to other water. Ugonia, dear Sir Comava, Sikonsia, and Sikonsi, Nepeta, Lanquema, Damelujo Timare. Oh, Yan Luni Luado, Sikonsi at the Naku, Job Lego Mave, Sikhil Winjaro Mave. Pero, Pepe Tata Sanjin, Pelunina Sanjin, Lumiso, Sanjin Lumislo, Quang Supia Jabu. General Tenaro, Luna, Lumentalu, Uma, Niboma, Lulu Samu, Ponai Po, Ima Luja, Lutoma, Ledama, Chanda, Atua Bonsu, one of the Simsu, Sanjin, Atua Bonsu, Supong, Sanjin, Lulu Yare, Damu, Lenaga, and Azul, she did see the top of Wimpong, and the other Lenaga sweat. Cool blessing be the name, Nashabido, Singabi Lutiam with the Timale. A sick on see you, so I'm you are a Ludugo Tapu woman user of my media, Ludugo Lam of my mom who very much to the Tamave, Eragar of Mame. Tabi me, no, Kiroti Tabu, Nadia Tabu, Omidore Rolaidi, Maominetto Raidi, Anuadi Ludugi, Lambo Tatar, and Sada, even. And I'm the Mibu, the whole one who paid it. Bonque, Pisa, no Soviet Olae, Ibito Nayari Corumba, really Lamo Tada Sara Gilia. Sigonsigo, Pidurugi Alama, Monti Yoshani Jaraha, Arama, Lote, Loyatine, Lutate, Loyate Jama. A cool Sigonsiga, Ari Loyatego, where Soto Biro, Losanibare. Dilo Loda, Pidurui, Sumchego,
Pobi kaima on lobe nidalo, shiba lame. A good jayma Lungeri, Pidururi, Jejo, Nijadalo. Anasin said that a mimepiana illusion. Now ma, a passage in it, Piela jame, Lungerai, Setasra than Biro. Throw a dress, set I came at Antiago, Yesanja or Mesurago, Pidurujiga, Madrid or Mibe, Nema, Mobaukna. Okay, well, a daro, sir, thing that don't let them yard or it. Do you feel fine? Our dignity sitama, Sitari, Dru Sitari, Lenachare, Lampu Tone, Taiwani Majasone. Sakani Dinkane, Muriu Macabu Binayu, Muri to Mubi to Mujare, Tayakai, Shamyo, Sada Piemono, Muri to Mubi to Mujare, Aku Kachemale, Ta Si Dintani Chenima, Sakani Miaomiazwa, Dinkayare, Ailuwe, Nanganagagu Trapini, Sadari, Miai Shire, Sidi Aloni, Sadari, Miai Shire, Sita ye in Aga, Toto Chine Lare, and Itamu Totuya, no? Diniama Tadia Wenzia, the Cheshire, Tadia Wenzia, the Cheye. Now the Chaga Sikons on Idema, a yan chins on Sikons on La Lu, Mesia Bigonshi. A Tadia Wenziaga Palaisuro, General Sitama, she gave Uribia, no? Sitama, Dudiabuji Diabo, no? Dudiabuji Dua, Dua, Lotin, Nasadiga, Senabono. A Kuro Bumuji or Chela Vibogano. To a Kayan Lumio, no? To a Kayan Lumio, Buffalo City when I let a city when I do ye, you a jagger. Do ye name ye didama, di sitari avia? Do you are you me sure, you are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  Mount Homiroma, I look up chat day, Saint Hiva, you know, she get. Aro to Anarium, your watching it to your color, sit up to a yammy glass archie and a say she. Aro to a sit at a yaw when eh, a loading yaw of she there. Yashi Pedare, Yashi Pedare, Turia Bumuji, Senti Pedare. I do a chamber to a palo lace road. Lao Mashi, a seta, manamel, to a knee mu mu netua. Nixata, Yashi, so pie, naya, elo songa, I do mu go to Pawniani Roma. Seta Mashi, setario, elo nixata, or do it now John Songanji let it come to a seta go, say nani, Ludiabono. Jemanji Lucian or to a setatio boyano. I do muri, seta him, she gay. Lessy, she needed one. Aro, may on hang I do lunula. At our mamma hole. Ye chin, yam chin, a cons on the old lasura. The cuckoo, no? Aro, Yoluro meow. Sit up, moldy vioma. Sit up, you quay on. Dominica lonely, you just she, Sunday the jar lonely, a bone. Poor, a one, do ye low yet diga. A good general kachin, casarate move, no? Pujokugu, Tudia Pujoji Kugu solution, a general chati the lawn, general chati the law solution to a bribe day. A time hooded him a pare to a lavaca time lower, no bribe day, tore at him a pare over a lunge, pujo him a pare. Aradu, Casara Mupi like a baby Roma, who Casara Muan, a chode, chobido, a general Nakatawa, Nanganoka, way tagatu, a pujo diago, a Casara Muyaru be like a one. A Johnny machine, a yashidiga. ไตไข่ไตปวยอึดจองอ่ะตะหลอมหมดจ้องนี่มาชื่อนี่ได้หลูเนี่ยเอาซ้อมอนาปี้ได้อันนี้ทาမျိုးนี่ชื่อเลยป่ะเนาะจนเราดิตะตะกะกูอ่ะเนาะบงมุจีโซลูชั่นดิหลูบาเว้เนาะถั่วปี้ได้อ่ะไอ้หลูนี่ทาမျိုးนี่ป่ะเนาะอ่อตู้อนีเนี่ยดิจ้องนี่มาชื่อได้หลูนี่ก็บ้าจ้องดิสนิทมีสนิทมีป่ะเนาะเปลี่ยนท่านนี่สีเปลี่ยนท่านนี่สนิทมีก็บ้าจ้องหลุดตะเลยสู่ราสร้างเสียจะชัดชื่อจ้องนี่มาชื่อได้หลูเนี่ย ตัวอีซีดิจ้องหน้าดิเสียว้าวุหลอเส้นหน้าเนี่ยอีซีเว้ดิเว้ดิอ่ะบ้ามาก้องเนี่ยมาชื่ออ่ะหมดดิเว้ดิไอ้หลุเปยမျိုးดิบ่เนาะอ้าวไอ้หลุမျိုးดิโหดิชื่อแดงโหหลุดเลยสรอกอ่าเมี้ยวไหลงาสิตักโหสนิทจาเนี่ยဖြတ်ซี้နေတာနေတာလာဗောเนาะအဲ့တော့ကျွန်တော်တို့တော်လန်ရေးကမင်းအောင်လိုင်းချောင်းအောင်မဲဆိုတာဒါအကျင့်တွေပေါ့တွေးလို့ရသွားပြီဗောเนาะအခုဟာစစ်မှုရန်ဥတွေခုနဆရာတိမ်းမြတ်ပြောတယ်စစ
ဖြစ်သွားလဲဆိုတော့သူ့ဘက်မှာရှိနေတဲ့လူတွေရောအဲဂျားနေတွေရောကျွန်တော်တို့ဘက်ကကျွန်တော်တို့ဘက်မှာရှိနေတဲ့လူတွေရောအဲဆုံးဖြတ်ချက်တွေခိုင်မာသွားတာပေါ့နော်သူ့ဘက်မှာရှိနေတဲ့လူတွေကခွာသွားတယ်ဂျားနေတွေကကြတော့အဲ
ลูกอยากเจอชาวเนี่ยจันทร์รูปมาสีเนี่ยได้ตัวเล็กได้บัวเรามาป่าเลยดูดีจ้าเราเปลี่ยนไต่ผู้ส่งเพื่อจะไข่มาตัวเลยวะเนาะที่รู้นี่ทำรู้ตัวตุยอะไรวะเนาะอ๋อไม่เอาไหนงาสิ่งที่กูสนิทจ้าเนี่ยพี่สีนี่เนี่ยปู่กูลาวะเนาะไอ้ลุงอยู่ตุยเสียสีเลยวะอ๋อแล้วกูบาตัวตุยอะไรส่วนกูน่าไปมาจันทร์รูปเจ้าอ่ะเจ้าอ่ะลุงเลยอ่ะยารู้จักกูอ่ะตัวชาเลยพี่ว่ามูรูบารุพี่ผู้ส่วนที่เจ้ามาจีวันรู้บารุ
ตัวเขาเลยพิวามูรีว่ะปีเบียดาบ่ะพิวามูโซ่ถ้าเสียงตัวอ่ะอ่อตัวเช่าก็ตัวมาก็ยี่อันนี้เพียงเนี่ยเอเจเชนสี่เดียวกองส่งเดียวอันนี้เนี่ยตัวเมื่อสุลุเชนอ่ะตัวที่เจ้ามาสี่เดียวลุยอ่ะสิบวันเลยว่ะเจ้าเนี่ยบอกว่าที่ลูยูซาลุยอ่ะที่ลูยูซาลุยมาถ้าสิบวันก็ตัวเด็ดทั้งหมดสี่เดียวตัวเลยเจ้ามาสี่เดียวกองเนี่ยตัวสิบวันแล้ว ดูมันนี่เลยก่อนตัวยายาบุหรี่ก่อนดีกูซาร์ดูนักการดูซะเป็นสัตว์อาญาเลยเนี่ยมีเลยเนาะไอ้มาจังพิวซูเนี่ยปูรองสูดีเลยยันยาละเป็นสัตว์ไอ้มาจะจะเราจังจังคู่กันดูรู้เนาะน้องพี่เราจังจิจจะดูจังพิวซูดูไอ้ทำมีเลยบ่ที่รู้เนี่ยมีเลยมาชินเลยก่อนดูฮ่าหัวยาหัวยาตะโกนเว้ยนะไอ้เราที่จังนี่สุราเลยที่นายงเราก้าวไปตะกันดูมาพิวซูเลยจังนี่สุราเลยกอบีเรียมยาเลยนายงเราก้าวมาตุ้มยาเลยพิวซูเลยจังนี่ปาดาเปียนปาดาเปียนมีอะไรอ
ตัวนั้นน่ะยังงาเสียชีวิตสุดเลยงาเสียลงมาพับยาพับยาอยู่มาไอ้มาเกาหลีอุจิโจสุดเลยก็ท่ายมีก้อนเด่นยิ่งเนี่ยวะเนาะเออเชื่อเลยก้อนเนี่ยก้อนท่าจารุเนี่ยตูบีเลยวะที่รูมิวเนี่ยตัวนักกัตตาก็แล้วแต่ก็เส้นยี่เนี่ยตัวจงจารุป้ามาชีรำเขาอะไรลุตุยาเลยวะเนาะแล้วเจ้ามันนี่เรื่องดูเลยฮะที่เส้นยี่วะเรื่องน่าเลยเลยที่รูยูซาบีโอเป้ตุลตัลลาวะเนาะฉะนั้นเราลุตุยาเลยแล้ว พอไปพี่ๆไม่เอาไหนเลยดีกว่าแต่เราที่เสด็จกูอยู่กูยังตุกูเรื่องลูกบีนี่แหละพี่เด็ดเลยฉะนั้นเราตัวกันเราอ่ะมีอะไรชัวร์ดาวเนาะแล้วปุ๊บกูรู้ดูมิวเนาะเท่านั้นรู้ดูมิวเดี๋ยวเข้าไปได้ตอนนี้ตัวเอ็มจะมากองเนี่ยแต่ยังสกาวอยู่เนาะแต่ยังสกาวกูรู้ดูมิวว่าตัวเอ็ดานี่บ้าจังที่เสียชีวิตมาเชื่อในเรื่องสุดแล้วเสด็จกับพี่สี่นี่ไปเลย จะสิ่งนี้ปลุกมาพัฒน์เซลล์มีอะไรเสด็จกูเปล่าตัวเลยของสองไม่พี่เอามาได้ใครไม่ใช่อยู่เสด็จไม่ใช่อยู่ที่เราดูมิวรีเนี่ยเสด็จยามาเราในเสียเจ้าไม่ใช่อยู่ดิเราโกโก้เลตโตเลยอะไรกันไปไอ้เราโกโก้เลตโซเลก่อนเนี่ยกูยาวดาบีสุดเลยฉะนั้นเราโตเลยตัวก็เราถ้าเอ็นได้อะไรเนี่ยสับปีโรมาโอ้ตัวนู้นทุกตัวเราไม่ในท่าเราเจ้าตัวอยู่เนาะฉะนั้นเราถ้าเจ้าหนีแต่หน้าเนาะเราไม่เอาอะไรกันแต่ก็เราเจ้าหนีบีเรา เรามีเราอยากเช่าเรานี่แต่ถ้าพอตัวอยากเราเนาะแล้วด้วยที่นี่มาเว้ยจังหวะมันเดียวเนาะมันเดียวเนาะยังคงได้ในการทบไหลที่เรายังคงได้ในหัวใจสุดท้ายเจ้าเทวเว้ยมีการทบผู้สุราก็ตรงมาด้วยเรื่องกิจการเนาะกิจสิ่งสิ่งพิเศษเรามาได้ในหัวเราไอ้เทมันไม่ทำมีเรามาพอเพื่อผู้สุราก็ตาเราอย่างคงได้ในยุคสุดที่สุดเลยเดี๋ยวมีนู่นเทมันอารมณ์ชินีสุดแล้วเราเสด็จเทมันเลยเสด็จกูแล้วที่เราเนี่ยเราอยากที่กู แล้วเมื่อไหร่เนี่ยปู่บุรีอะไรมีอะไรสิ่งที่ลูกจีบไปนี่เดียวโอ้สิ่งที่อาจารย์รอที่ลูกเรียบปั้นปู่บุรีเลยมีอะไรบ้างเลยไหมที่ลูกไม่ตัวทองมูสุราที่ลูกจีบไปนี่ก็เอาเชี่ยวเนี่ยตัวลูกมีเอาที่ลูกจีบไปนี่ก็ป้ามาแต่ลูกอยากเลยนี่ทำอยู่ตัวอยากเลยก็เนาะเราฉะนั้นเราตัวอะไรอยากเราตัวเล็กชิ้นก้อนอะไรนี่ทำตัวอยากเลยก็เนาะถ้าเราเสด็จเนี่ยปัตตาบีลงมาฉะนั้นตีตลอดเลยไม่เอาอยากเจ็บปากเลยเนาะ เออสมมติว่าอุบลเนี่ยปัตตาบีที่เราไม่รู้เลยก็ยังทานอีกเลยใช่ไหมฉะนั้นเราตอนนี้อย่างสุดที่พักกูเลยแต่ฟูฟูเนี่ยวันยาวหลายเลยดูดีมีอะไรชีเดียวเนาะอะไรฟูฟูฟังนี่แต่คุ้มทั่วหลายกูยังไม่เนี่ยที่ส่งสกัดเปลี่ยนเนี่ยฟูฟูฟังนี่ก็อะไรที่ชัดเจนเลยอ่ะครับเอออาจารย์ในฟังนี่เราดีเยี่ยมของมีบรูนีเลยด้วยในทางมุนีนาเลยถ้าเราในเนี่ยยังไงยาวหลายเยี่ยมที่ดีกว่าเนาะสุดท้ายกูเยี่ยมของมีจะเข็นโดนอะไร
ကျောင်းဆိုတာနာမည်ကြီးစစ်ကြောင်းလေးအဲ့ဒီစစ်ကြောင်းလေးနဲ့ဒီအကုန်လုံးဇက်တွဲပြီးတော့လုပ်နေတဲ့စစ်ကြောင်းနော်အဲအဲ့တော့ကိုလက်ရှိလေကုန်ကိုယ်ကြီးကိုယ်ကြီးစစ်ကြောင်းကိုယ်ကြီးဟိုဘီလို့ဘီလို့ဒီဒီတွင်ထဲမှာအေးအေးစေးလေးပြေးတိုင်းနိုင်နေတဲ့အချိန်မှာဘီလို့ကနေနိုင်ဖက်နေတဲ့အချိန်မှာစိတ်စခန်းနေနော်အဲစိတ်စခန်းနေတိုက်ပွဲတွေမှာညာတယ်တိုက်ပွဲဝင်တယ်ပြီ
ตัวไม่ต้องมาตัดนี่ไอ้ลูกสิจะเอามีบ่ไปเอาไปเนี่ยดิโซ่มาเลยสิจะเอาเอาล่ะไม่เอาอะไรกูกูกางกองเลยรู้มั้ยเอาพี่เนาะเอาเมียอะไรดูว่าพี่ดาเลียก็จรเราถ้าลุงไงดิดาวนยาวดาได้อันนี้ถ้านี่ถ้าบ่เนาะอะลาดูเวจะชาตะพั่วดิมาเลยวนยาวเนี่ยดิจะพั่วๆสิเลยบ่เนาะอะแล้วไม่จ้างกันมาเลยไต่พั่วดิก็เปลี่ยนแทนทําไปต่อไปมาทีนี้ตะเรนสุทุกข์ยาได้อะดิจะจีเลยอ่ะ Yawi pa'ana nasang haya ni di tolan ni pono lampai meh lu roh jari roh asasa ya alam nunu jajah si jabah lu peja mari no Yawi ni pa'ana wano di nasenang haya ni tolan ni pono lampai meh lu jari roh alam asasa ya nunu jajah si jabah no alam nunu jajah si jabah lu jau takai doja mari roh ตาเราไต่ป่วยนี่ตองไม้มาอาศัยมิ้นตินน่ะมั้ยตะโพชื่อกันวะเนาะไต่ป่วยนี่ก็เลยตองไม้มาอาศัยมิ้นตินลาတော့มั้ยสรุปเราสิสิหมู่ปูดาบัวก็เลยสิสินี่ลงนี่ไปเลยเนาะမြို့ပေါ်มาตัดပြီးတော့แกជីလိုက်ပါဦးဗျာอืมตัวตาเนี่ยน่ะยิงไก่ซ่าမဟုတ်ဘာไก่ซ่าမဟုတ်လို့မပြေးตัวเนี่ยဗျာဒါမြို့ပေါ်ไล่เส้นเนี่ยอ่ะล่ะตัวตาก็เผาပြီးတော့ตัวเนี่ยไอ้ห่าไปสิสิหมู่ตัวเนี่ยห่าဟုတ်นี่ ไอ้จอมตะเกลือไอ้ที่มาอยู่ดูสิไม่เห็นมาเลยอีกทีละนายอีกทีละบาไปซะเลยไม่รู้ปู่นั่นได้วะรู้ว่าจะจับเป็นมีนะรู้อยู่รู้ใจนะตัวเนี้ยไอ้ห่าเลยว่ารู้ได้อยู่มาอืมตาก็เราสิสิหมู่ปู่ดาบัวอ่ะดาမျိုးပေါ်มาไล่ပြီးတော့มาฉက်နေတယ်ဝီလိုไฟล์ပေါ့เนาะเนาะစစ်တက်ကိုတောင်းလျှောက်ထောက်ခံနေတယ်ကြော်ဆိုးဦးเนาะစစ်တက်မှာစစ်တက်ဗျာဖန်သွားပြီအဲ့တော့သူ့ကို ပြန်လုပ်ပေးဖို့အတွက်တောင်းဆိုတဲ့လူတွေလည်းအများကြီးပေါ့ဗျာဟန်ငင်းလူဆိုဘုံဟင်းလူအခြားအခြားတော့ဘုံမာတွေအများကြီးပေါ့နော်ဟိုကောင်တောင်းတော်လေးတို့စသဖြင့်ပေါ့နော်ဝါသဘွားတို့တောင်းဆိုနေတဲ့လူတွေအများကြီးပေါ့ဒါပေမဲ့ကျွန်တော်အမြင်သုံးသပ်ရလို့ရှင်ကျော်စိုးဦးကပြန်မလွတ်တော့ကျော်စိုးဦးကထောင်ထဲကိုဒီကောင်ကဒီကောင်ကထောင်ထဲကိုထည့်ထားတော့အဲဘာဖြစ်လို့လဲဆိုတော့စစ်တပ်ရဲ့ဟိုမ
ဒီကျောဆုပ်လို့ပါလို့ကဒီမခံမရနိုင်နေဖြစ်ပြီးတော့မှာအဲစစ်တပ်ရဲ့မကောင်းကြောင်းတွေစစ်တပ်ရဲ့အာဏာချက်တွေစစ်တပ်ကိုဆဲတာတွေဆိုတာတွေเนาะအဲနေမင်းကစပြောတာတွေဒါမျိုးတွေကဘယ်လိုဖြစ်လာလဲတစ်ဖက်မှာကောင်းတာပေါ့เนาะကောင်းတာပရိုပဂန်ဒါလုပ်မယ်အခုကျွန်တော်တို့လိုပေါ့เนาะကောင်းတာပရိုပဂန်ဒါပြန်ထုတ်တယ်အဲ့ပြန်လုပ်တော့ခံရခံရတဲ့ခါကျတော့ဒီကျွန်တော်တို့ဘက်တော်သားတွ
system. What I've been young other yagano she, eh? No, general, the system of the dollar in my fifth. What I've been young other yagano, tight down other yagano. Alumu need hashi. Aro, what I've been in a desalted damro, ah, said the governor. Dilumu gone up and look handy at a cutter. I look look hamma, solo, the gong up and swessia. The gong you swessi, the gong you pazapi on your tail tame. A sit down maga to a tone than she. Sam Biazu, a tone than she. A dama the cuckoo bono, a through machine who threw around, majai who solution. Ayhow, loaded to Diago San Biatua, Pippi, ye, and need Hamu the sheet. Arada, the gong or San Bianing at home Bawama. The gong Bawama, not a media, Dilumu, to Miraga, Gona, Wono, Gona Propaganda, Pian Lulu Maya, Sakari Maburo, a long John Matrotto, at the temple, and we went in Sammy, Sitago, Mavlano, or General Sitago Blaney, General Taboja, the Iboma, General Sita, the Tajuari, General Piamu Gona, the Lodi, at Dilumuzo, or Trua, the Pibin and Warapian Chima. Showna, if you've been a showna, who's a truma, what I can do, she did. No, the Joe Mumin, she made Joe so she did, Ada, Gona Gono. Now, all means are as you, yeah. All means are out of the Mamayo, do Ludi on Mayo, no, the Boma changing on me, who the near who web you are. All meal pure are, no, all meal shop your pocket up your panya over, no, the Lumuri, she. Hello, Dina Gome, she. I ain't a gone name, Mamma, Kuna Josu, so see like a chima, Josu and any phone, Joe Mumin log to a Malay, Joe Mumin say, Natty, I bear. They want you know what they hold little dilu on you. Digong up a gold dick the tana, Joe Mumia, you know what. I lose all the one, then they do buy in a sheet. Who gong at Joe, so who are you on to know him? On Sitagong, Pim, Pim, Machilus, and Gongiago, Babulo, or Sitagong, she did it.
ဒီပြောတဲ့စကားတွေနောက်ကျင့်ဝင်60တွေအဲဒီကောင်အလွန်နီးပါးရတဲ့အနေအထားမျိုးတွေတွေ့ရတယ်ဘောနော်အဲ့တော့ကျော်မျိုးမင်းကျော်စိုးဦးကဒီကောင်ကလောကအထက်ခံပြန်ထွက်လာဖို့ဆိုတော့ဒီကောင်ကမျှော်လင့်ချက်မရှိတော့ဘူးဒီကောင်ကတော့စံပြအဖြစ်ဖြစ်သွားလိမ့်မယ်ဒီကောင်ကစံပြလုံးမှာကြံနေကောင်နေပစပိမ့်မယ်အဲ့ဒါစစ်တပ်ရဲ့ထုံးစံအဲ့တော့ကျော်စိုးဦးအနေနဲ့ကတော့ပြန်ထွက်လာဖို့မရှိတော